Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေမိတ်ဆွေတို့အားလုံးပြန်လည်ကြိုဆိုလိုက်ပါရစေဗျာ Okay ဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်မိတ်ဆွေတို့ sharing လုပ်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ရဲ့ဒီ mobile လေးချက်မှာပေါ့နော်ကျွန်တော်တို့ကဒီ update တစ်ခုပြီးလာတဲ့အတိုင်းကျွန်တော်တို့ရဲ့ဒီ mobile လေးချက် data site ကကျွန်တော်တို့ကြီးလာပါတယ်ဗျာအခုဆိုရင်တော့ကျွန်တော်တို့ package ကျော်ပါဖြစ်ပါတယ် package ကျော်လောက်ရှိလာပါပြီဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့ကဒီ package ကျော်ပေါ့နော်ဒီ package ကျော်ကကျွန်တော်တို့ရဲ့ဒီ 100k လောက်ပါတဲ့ဒီ storage ပါတဲ့ဒီ phone တွေအတွက်ဆိုရင်တော့သိမသိတာပြီမဲ့ကျွန်တော်ဒီ low end phone တွေပေါ့နော်ကျွန်တော်တို့ပြောရမှာဆိုရင်ဒီ 16k လောက်ပဲပါတယ်နောက် 16k 32နော် mobile လေးရဲ့ဒီ file เนาะဒီ update တစ်ခုတင်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီအသုံးဝင်တော့တယ်ပေါ့နော် file တွေပေါ့နော် Okay သူရဲ့ဒီ cache file လေးလည်းပြောလို့ရတယ် Okay ဒီ mobile လေးချက်မှာဒီအသုံးဝင်တော့တဲ့ file တွေကိုသူဖြတ်ပေးရတာပေါ့နော်ကိုယ့်ကိုဖြတ်ပေးရတာ Okay เนาะဒီအောက်မှာเนาะ clear data စီကိုနှိပ်ပေးရတာ Okay เนาะနှိပ်လိုက်လို့ရှိရင်ဒီမှာပေါ်လာပြီပေါ့နော် Okay ဒီမှာကျွန်တော် start နှိပ်လိုက်ပြီဆိုရင်ဒါ mobile လေးရတာသူကเนาะဒီမလိုအပ်တဲ့ file တွေကိုသူကနေပြီးတော့ဒါအကုန်လုံးကိုဒါ clear လုပ်ပေးလိုက်မှာဖြစ်ပါတယ်ဗျ Okay เนาะဒါအရန်အောင်မိုက်တယ်เนาะမိတ်ဆွေတို့ဒါ update တစ်ခုပြီးတိုင်းမှာဒါမျိုးလုပ်ပေးသင့်တယ်ဗျဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဒီ site တွေအရန်များလာတယ်အဲ့တော့ကျွန်တော်တို့မလိုအပ်တဲ့ file တွေကိုဒါဒီလိုနီးလန်းနေနဲ့ကျွန်တော် short ချနိုင်မယ်ဒါပေမဲ့ကျွန်တော်တို့ကသွားပြီးတော့ file နဲ့ manager ရဲ့တော့သွား click လိုက်မှဆိုရင်ဒါကျွန်တော်တို့မလိုအပ်တဲ့ data တွေဖြတ်သွားမယ်နောက်ကျရင်ကျွန်တော်တို့ brief ကုန်ပြီးတော့ပြန် download ဆွဲတာလည်းဖြစ်နိုင်တယ်ပေါ့နော်ဒီတိုင်းမှာဒီကကျတော့မဟုတ်ဘူးဒါကျတော့ဒါကျွန်တော်တို့ဒီအသုံးဝင်တဲ့ file တွေကိုဒါ one legend နေပြီးတော့ဒီကိုယ်ကတော့ဒါဒီ
mobile လေးချက် data ဘယ်လောက် size ရှိသေးလဲဆိုတော့ကျွန်တော်ပြန်စစ်ကြည့်မယ်ဒါဆို info ထဲမှာသွားကြည့်မယ်ဗျ okay okay ဒါဆိုတော့ကျွန်တော်ဒီမှာ 5GB ရှိတာကိုမရှိလို့တည့်ရမှာဖြစ်ပါတယ်ဗျာနော် okay ဒါတော့သူတို့ကဒီကျွန်တော်ဒီမလိုအပ်တဲ့ file တွေတိတ်မရှိတဲ့အခါတွေပေါ့နော်ဒါမရှိလို့ဒါကျွန်တော်အခုကတော့ဒါမလိုအပ်တဲ့ file တိတ်မရှိလို့ပေါ့နော်ဒါ 5GB ပဲရောသွားတာဒါမရှိလို့ရဲ့ဒီ ဖုန်းတွေမှာဆိုရင်တော့ဒါမရှိလို့ဘယ်လောက်ထိတာမလိုအပ်တဲ့ file တွေ one လေးချက်ထဲမှာရောက်နေပြီလေ okay အဲ့လို file တွေကိုဒါသူကဖြတ်ပြီးမှဖြစ်ပါတယ်ဗျာနော် okay ဒါမရှိလို့နော်ဒါမရှိလို့ရဲ့ဖုန်းတွေပါစမ်းကြည့်ပါပေါ့နော်ဘယ်လောက်ရောသွားမလဲဆိုတော့မရှိလို့မရမှာဖြစ်ပါတယ်ဗျာ okay ဒါကတော့ကျွန်တော်ဖုန်းမှာဆိုတော့ဒါ 5GB ကျန်သေးတယ်ပေါ့နော်ကျွန်တော်မှာဒါမလိုအပ်တဲ့ file တွေမရှိလို့ပေါ့နော် okay ဒါဆိုတော့မရှိလို့ရဲ့ဒီဖုန်းမရှိလို့ရဲ့အကောင့်မှာတော့ဒါစမ်းသိကြည့်နေပေါ့နော်လုံးဝ73ကျင်းနေဒါမရှိလို့လုံးဝလုံးကြည့်ပါဗျာ okay ဒါမရှိလို့ဒီငေးစားတဲ့ခါလက်တာတွေပါလေရောက်သွားစီမှာဖြစ်ပါတယ်ဗျာ okay ဆိုကျွန်တော်ဒီနေ့ content လေးတော့ဒီလောက်ပါပဲဗျာနောက်တဲ့ဗီဒီယိုတွေမှာမရှိလို့ပြန်လည်ဆုံတွေ့ကြနေဗျာကျွန်တော် channel လေးကိုလည်း subscribe နေပြီးတော့ကြပါဦးဗျာ okay နောက်ထပ်ကျွန်တော်ရဲ့ channel ထဲမှာတင်ထားတဲ့ဗီဒီယိုတွေလည်းမရှိလို့တောက်ရောက်ကြည့်ပါဦးဗျာ okay ဒါဆိုကျွန်တော်ဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲဗျာအားလုံးကျေးဇူးတင်ပါတယ်